လဲလိုက်တာကြော့မောင်ရေနင်းလည်းအတန်ပေးပါပြီနဲ့ဘင်းတော့မရောင်းနေရတော့ကြားလာပြီအမဘာသာဘာတွေတွေ့ထွက်လာတယ်မမမသိရဟမ်နင်းကတော့ဘာဖြစ်နေလဲဟိုးငငယ်နဲ့တရားရုံမှာဘာဖြစ်လာလို့ဘာမှတော့မဖြစ်ပါဘူးဒါမဲ့ရှေ့နေရလှဲ့ပတ်မေးနေတော့ဖြင်းနေကိုယ့်ရဲ့ထွက်ချက်ပေါ်စိတ်မတန့်တယ်လို့ဖြစ်နေလို့ပါဟမ်ဘာကြီးစိတ်မတန့်ဖြစ်နေရလဲနင်မဟုတ်တာပြောခဲ့လို့လားအဲ့လိုမဟုတ်ပါဘူးကျွန်တော်ရဲ့ထွက်ချက်ကတစ်ဖက်တက်လို့ဖြစ်သွားတယ်ခင်ခင်ကြီးကိုတေးတယ်မကြကြအောင်ထွက်ဆိုခဲ့တယ်လို့ပဲအဲ့ဒါကိုပြန်တွေးရင်းနဲ့စိတ်မကောင်းလို့ဖြစ်နေတာမလီဟေနင်မဟုတ်တာထွက်ဆိုခဲ့တာမဟုတ်တာနင်မှန်တိုင်းထွက်ဆိုခဲ့တာပဲလေတေးတယ်ကြဆိုလို့ကြမစီပေါ့သူကိုယ်တိုင်သူ့ယောက်ျားတနက်နဲ့ရဲရဲဆက်ပြစ်တက်ခဲ့တာမဟုတ်ဘူးလားသူ့ပြစ်တယ်သူခံမစီပေါ့အမလေဗျာအဲ့လိုကိုချင်းမစားမပြောပါနဲ့အမသာသူ့နေရာမှာဆိုလို့ရှိရင်ဒီဘွားနေမို့နောက်ဘွားဒီလိုက်တတ်မှာမလားအောင်မဲနင်ဘယ်လိုပြောလိုက်တယ်မဟုတ်လို့လားဘာမဟုတ်တဲ့ကိစ္စလေးနဲ့လင်မြစကားများတာတော့မှကိုတောင်းဖေပေါ့ညှို့ထားပြီးတော့ညဘက်အိတ်နေတော့လေပင်ထညစ်ခဲ့တာလေအဲ့လိုခဏခဏဖြစ်ခဲ့လို့အမတို့လင်မြကွဲခဲ့တာမဟုတ်ဘူးလားဟဲ့နင်ရောက်ဖက်ဖက်ကနင်နာမလီနဲ့ तू ကငါ့ကိုပမာမခက်လောက်ခဲ့တာလေအဲ့လောက်လေးနဲ့တော့အမတက်ချင်စီဖြစ်နေတာလေခင်ခင်ကြီးကတဘွားလုံးပျက်စီးခဲ့ရတာသူ့တဘွားလုံးဆုံးရှုံးခဲ့ရတာအမသာသူ့လိုဖြစ်ကြည်ပါလားဘဝဆက်တိုင်းဆက်တိုင်းလိုက်တက်နေမှာမလားဟမ်ကြည်စမ်းကြည်စမ်းကောင်လေးကို့အမကပြောသွားလိုက်တာနင်သိလဲငါ့အကြောင်းငါပြန်လာမှသိဆက်စရာငါဘာလုပ်လဲကြည်လိုက်ဘူးလို့ဟဲ့ဒီတမီးဆေးရုံကဆင်းပြီးပျောက်နေတယ်ဆိုပင်မျက်လျှောက်သွားနေရလဲတမီးရဲ့အခုရောအိမ်ပြန်ရောက်ပလားကျွန်တော်အဲ့ဒီအိမ်ကိုမပြန်တော့ဘူးမင်းမဟမ်ဒီမမနေနေတာတော့ငယ်ရုံးနဲ့ဘယ်လိုတွေ့ခဲ့တာတော့ဖုန်းကြီးเจ้าကနေနေတာအဲ့ဒါမိမနဲ့တွေ့လို့ခေါ်လာတာအိမ်ကိုဖုန်းကြီးเจ้าမှာနေစရာလားကွယ်အိမ်ပြန်လာနေလဲပြီးတာပဲကိုကျွန်တော်အိမ်ရှိထီတော့ရောက်လာပါသေးတယ်ဟာဒါပေမဲ့ကျွန်တော်ကြောင့်နဲ့ဘာဆန်နဲ့မိများတို့စိတ်ဒုက္ခရောက်มาဆိုလို့ကျွန်တော်ပြန်ထွက်သွားလိုက်တာပါမဟုတ်တာပဲဒီမှာတမီးကြောင့်အဘတို့ကဘာဖြစ်လို့စိတ်ဒုက္ခရောက်มาတော့ကွဟုတ်ပါဒီလိုဇက်ဆရာရဲ့သူ့ကြောင့်နန်းကိန်ဒီအငိမ့်ဖွဲ့ကပြက်ခဲ့ရတယ်ဆိုပြီးတော့အဖွဲ့သားတွေကဝိုင်းပြောခဲ့ရင်လက်ခံပြီးတဲ့ဇက်ဆရာတို့လင်မယားနဲ့ရောက်စိတ်ဆင်းရဲมาဆိုလို့တဲ့ဟဲမိသားစုလို့ဖြစ်နေတဲ့ဥစ္စာဒါပြောเสียလားကွယ်အဲ့ဒါပြောတာဗောဒီအချိန်မှာစိတ်မဆိုးမဲ့ပြင်အားလုံးအားတော့မဝိုင်းပြီးတဏှာနေကြတာဟုတ်တယ်အဲ့ဒါငါကိုယ်တိုင်လိုက်ပို့မယ်ဆိုပြီးတော့ပြောပြီးခေါ်လာတာအဝိစားတွေကလည်းညစ်ပတ်နေလို့အဲ့ဒါခင်ကြီးအဝိစားတွေထုတ်ပေးထားတယ်အေးကွယ်ဒီပါဘာဖြစ်ဖြစ်ပါအခုလိုဘေးကင်းရန်ကင်းနဲ့အိမ်ပြန်ရောက်လာတော့ဝဲဝမ်းသာလာပါဟုတ်ပါတော့နော်အဲ့ဒါထက်ဟိုတမီးရင်သာအိမ်ကြီးကိုပြန်မသွားတော့ဘူးလားကျွန်တော်အဲ့ဒီကိုပြန်မသွားတော့ဘူးပါဆန်။တတိသမီးဘွားလူကချမ်းသာပြီမဲ့လို့စိတ်ကမချမ်းသာရဘူးပါဆန်ရဲ့။ကျွန်တော်အတွက်ကတော့လေအငိမ့်မင်းသမီးဘွားအကောင်းဆုံးပဲ။ဟုတ်ပြီးတော့လေကျွန်တော်ဒီကိုရောက်နေတယ်ဆိုတော့လေရင်းနေတာအင်ကဘယ်သူမှမသိပါစေနဲ့နော်။ကျွန်တော်အဲ့ဒီကိုဘလို့မှပြန်မသွားနိုင်တော့လို့ပါ။အားလုံးပဲနှုတ်လုံပေးကြပါလို့ကျွန်တော်မေတ္တာရက်ခံပေးရစီနော်။အေးပါဟာအေးပါစိတ်ချနော်။
ဆရာလေးဖေဆရာလေးကြောင်းမှာစွန်ကြဟင်းကြလေးများရှင်တပည့်ရောနည်းနည်းလောင်ဆုံးပါဖေတပည့်ရောထမင်းမစားတော့နှလုံးရှိပါဖေဒုက္ခဒုက္ခဒုက္ခကဲလာ မာရီယာဖေရလာတာလေဘယ်ဟိုသွားမလို့လဲကျမဘယ်ဟိုသွားလို့ဘာလို့မှမသိတော့ပါဘူးဆရာကြီးရေရောင်းကမှလည်းဆွေမျိုးသားချင်းနေရာမရှိဘူးလက်ခံထားတဲ့အင်းကလည်းစက်နေလို့မဖြစ်တော့လို့ ကျွန်မဘယ်သွားလို့ဘာလို့မှမသိတော့ပါဘူးဆရာကြီး။ဇာတိမျိုးမပြောင်းဘူးလား။ဇာတိမျိုးမှာတော့ဆွေမျိုးသားချင်းနေရှိမှာပေါ့။ဇာတိကနေစစ်တွင်းထဲကထွက်လာခဲ့တာဆိုတော့ခုချိန်ဆိုရင်ဆွေမျိုးသားချင်းနေလားမရှိရောလောက်ဘူးထင်ပါတယ်ဆရာကြီး။ဒီကမာကြီးကဘယ်ဇာတိလဲ။ရေနံကျောင်းဇာတိရပါဆရာ။ ဆရာကြီးလည်းရေနံကျောင်းစာတည်တယ်လက်ရွှေရံမျိုးတွေလာတွေ့နေကြတာကိုတင်ပါဆရာကြီးတင်ပါဆရာကြီးတို့ရံကုန်ကိုစိတ်မပြည့်ခင်တည်းကရောက်နေတာစစ်သွင်းမှာဆရာကြီးမိဘတွေကဒီကျောင်းမှာခိုးလုံရင်ဆရာကြီးရဲ့ဒီကျောင်းမှာသီလရှင်ဝေ့ပြစ်ခဲ့တာအဲ့ဒီတည်းကဆိုပါတော့ဒါလို့ပါဆရာကြီး အရှင်တို့အရှင်တို့အရှင်တို့လာပြီလာပြီဘာကိစ္စလဲမသိမာရီယာမတ်တင်ရွှေလာမသိခင်ဗျာဟာဟုတ်တယ်ပန်းဖြူလာတာနဲ့တူတယ်မဟုတ်ခင်ဗျာကျွန်တော်အဲ့ကိစ္စနဲ့လာတာမဟုတ်ဘူးတပည့်ဘာကိစ္စအော်ဟိုတိပိတိပိဟို အိမ်ဝင်နေတူတယ်ဟိုဆောရီပါရှင်ကျွန်မမသိလိုက်ပါကဲရှင်းစိတ်ကြအိမ်ကိုကြည့်လိုက်တော့နော်ကျွန်တော်အိမ်ဝင်မဲ့ကိစ္စနဲ့လာတာမဟုတ်ဘူးဗျာဒါဖြင့်ဘာကိစ္စလဲခင်တန်းတော်လာရှာလားဆိုရင်တော့ဒီအိမ်မှာခင်တန်းတော်မရှိတော့ဘူးမင်းပြန်လိုက်တော့ဟောသူ့ကိုလာရှာရတယ်မဟုတ်ပါဘူးဗျာနေစမ်းမအောင်အဲ့ဒါဆိုရင်ငါ့နာမည်မေးပြီးမင်းကဘာလို့လာရှာရတာလဲဟိုလေဦးမောင်မောင်ကိုတခ
ကျမဘဝရူအဲ့ဒီကိုမောင်မောင်ဦးဆိုတဲ့လူကအချိန်ချင်းအခါကခဏခဏတေးအောင်တက်ခဲ့တာဘသူမှမသိချပါဘူးရှင်ကျွန်တော်အဲ့ဒီကိုပြန်မသွားချင်တော့ဘူးကိုမျိုးတနော်အတင်းပြန်မခေါ်ပါနဲ့နော်ရေနေသားခင်ကြီးရဲ့သမီးအခုလိုပုံစံမျိုးနဲ့မင်္ဂလာဆောင်တော့တကယ်ကိုစိတ်မချမ်းမသာဖြစ်တကယ်ပဲကြည်တန်းနေအရှုံးတွေကိုနားလေးမချမ်းသေးပါမြင်ချတွေဒေသတွေနာကပါမှာက
twa de bi in a dai kin kin ji bu wa ga sa ai la la ai la ma kwe da pe so ta de nga kle pa ma mon che mu de ke pi ba yi ga de le ngo ga de le ka pya da di ga de ke bu wa be chao eba in a dai king king ji chama bua shui